Hello အားလုံးပဲမင်္ဂလာပါရှင်ဖြူတက်ဒါရီပေ့ချ်မှာပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်ဗီဒီယိုလေးကတော့ဝမ်းချုပ်တဲ့သူတွေလေထိုးလေပွားဖြစ်တာတွေကိုတက်တာပြောက်ကင်းစေမယ့်ယောဂချင်းစင်လေးကိုမျှဝေပေးခြင်းပါတယ်ဝမ်းချုပ်တဲ့ဆိုတာအဓိကအမြင်တက်ကြွယ်ဝတဲ့အသီးအရွက်တွေအသီးအနှံတွေစားပေးဖို့လိုပါတယ်ရေများတောက်ပေးဖို့လိုပါတယ်နောက်ပြီးနေ့တိုင်းကိုယ်လက်လှုပ်ရှားမှုအနည်းဆုံးနိုင်ဝက်လောက်ပြုလုပ်ပေးဖို့လိုပါတယ်ဒီတော့ကိုယ်လက်လှုပ်ရှားအနေနဲ့ဒီယောဂဝိညာဉ်တွေကိုတက်တာပြောက်ကင်းစေတဲ့ယောဂချင်းစင်လေးဖြူနေတူတူလိုက်လုပ်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်ရှင်ဆုံးယောဂချင်းစင်လေးစတင်တော့မယ်ဆိုတော့ map လေးပေါ်မှာ Vajrasana ဂျပန်ထိုင်ပုံစံလေးနဲ့ထိုင်ထားလိုက်ပါမယ်။ကြိုးယူလေးတွေကိုဖြောင့်မတ်နေအောင်ထိုင်ထားမယ်။ spine တွေကိုအပေါ်ဘလီကို upright လုပ်ထားပေးမယ်။လက်လေးနှစ်ခုအပြင်ဘက်ကိုဆန်းထုတ်လိုက်မယ်အရင်ဆုံး။ပြီးသွားရင်လက်မလေးကိုအထည်တွေကိုထည့်ပြီးတော့လက်သီးစုပ်ပုံစံလေးဆုပ်ထားလိုက်မယ်။လေးလေးကိုဝအောင်ရှူသွင်းမယ်။ရှူထုတ်မယ်။နောက်တစ်ချိန်လေးလေးရှူမယ်။ပြီးွားရင်လက်သီးစုပ်လေးကိုယူလာပြီးတော့ကိုယ့်ရဲ့ဘိုင်လေးဘေးနားမှာထိထားမယ်။ချက်ရဲ့တစ်ဖက်တစ်ချက်စီမှာလက်သီးစုပ်လေးကိုအပ်ထားလိုက်မယ်။ပြီးရင်ရင်ဘတ်လေးဖွင့်မိလေးလေးကိုပြန်ရှူသွင်းမယ်။ရှူထုတ်ပြီးအောက်လေးကိုဆင်းသွားမယ်။ဝမ်းပိုက်နဲ့လက်သီးလေးနဲ့ထိထားမယ်။အောက်လေးကိုဆင်းချသွားတယ်။ရှူထုတ်ရင်းနဲ့ဆင်းသွားတယ်။မက်ဘလီနဲ့နဖူးလေးနဲ့ထိရဲ့အထိဆင်းချသွားပြီးမယ်။ပုံမှန်လေးလေးရှူသွင်းရှူထုတ်လေးကိုလုပ်ထားမယ်။အသက်အောင်ထားပါဘူးဝမ်းပိုက်ကိုဖိထားတဲ့အတွက်အသက်ရှူရအနေငယ်ခံနေတာမျိုးတွေရှိတတ်တယ်စိတ်လေးကိုရှော့ပြီးတော့လေးရှူသွင်းရှူထုတ်လေးကိုလုံးဆောင်ပြီးပါဒီပုံစံနေထားလေးမှာ10စက္ကန့်ဒါမှမဟုတ်ရင်စက္ကန့်20လောက်အထိထိန်းထားပြီးတော့လေးရှူသွင်းရှူထုတ်လေးကိုလုံးဆောင်ပြီးပါစကန်စကန်20ပြွားပြီဆိုရင်လေးလေးရှူသွင်းပြီးတော့ပြပြချင်းစီပြန်ပြီးတော့ထားလာပြီပါ release short ထားလိုက်မယ်လက်လေးကြီးလေးဖြေချလိုက်ပြီးဒီပုံစံလေးကနေပြီးတော့ map ဘီပေါ်မှာခြေထောက်လေးဆင်းမယ်ဘီဘက်လေးကိုခြေထောက်လေးပို့လိုက်ပြီး map ဘီပေါ်မှာခြေထောက်လေးနှစ်ခုလုံးဆင်းလိုက်ပြီးခါးလေးတွေကိုတင်မဲ့နေအောင်ထားရမယ် seated forward bending လေးကိုသွားပါမယ်ခြေထောက်လေးတွေဆန်ထားမယ် map နဲ့တသားတဲ့ကျနေအောင်ထားရတယ်ချီမာလေးတွေကိုလှမ်းချင်မယ်လက်ညှိုးလက်ကလေးလေးကချီမာလေးကိုလှမ်းချင်မယ်လေးအရင်ဆုံးရှူသွင်းလိုက်ပြီးလက်ညှိုးလက်ကလေးလေးချီမာကိုချိန်တယ်တကယ်လို့ချီမာကိုမချိန်နိုင်တဲ့သူတွေကကိုယ်နိုင်တဲ့နေရာလေးကိုလှမ်းကင်လို့ရပါတယ်ရှူထုတ်ပြီးအောက်လေးကိုဖြည်းဖြည်းချင်းစီဆင်းချသွားမယ်လေးရှူမယ်ရှူထုတ်မယ်ရှူထုတ်တဲ့အချက်တိုင်းမှာဖြည်းဖြည်းချင်းစီကိုပျော့ပြောင်းလာတာကိုသတိထားပါအတင်းကြီးကိုမရောက်နိုင်တဲ့နေရာကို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 အတင်းတွန်းအောင်မပြေးပါနဲ့မိမိရောက်နိုင်တဲ့နေရာလေးမှာထိန်းထားပြီးတော့လှုပ်ဆောင်ပေးပါပုံမှန်မင်းလေးရှူထားပါမယ်ရှူထုတ်ထားပါမယ်ဒီပုံစံလေးမှာ10စက္ကန့်စက္ကန့်20လောက်လေးလေးရှူသွင်းရှူထုတ်လေးကိုလုပ်ဆောင်မိပါလေးရှူမယ်ပြပြချင်းစီပြန်ထားလာမယ်ရှော့ထားမယ်လက်လေးတွေဖြုတ်လိုက်ပြီးရှော့လိုက်ပြီးဒီပုံစံလေးကနေပြီးတော့ဒီတစ်ခါဘဲဘက်ခြေထောက်လေးကိုညာဘက်ပေါင်တွင်းလေးကိုဆွဲပြီးတော့သွင်းမယ်ခြေဖနှောင်းလေးကိုညာဘက်ပေါင်အဆက်လေးမှာပို့လိုက်ပြီးခါးလေးတွေကိုပြန်ပြီးတော့တည်ထားလိုက်ပြီးအရှိလေးကိုဆင်းချသွားမယ်ရှိကိုဆင်းတဲ့အခါမှာခါးတွေကုန်းပြီးတော့မဆင်းပါနဲ့ခါးလေးတွေကိုဖြောင်းပြီးတော့ရှိကိုဆင်းပြီးပါဆောနာလိုပဲလက်ညှိုးလက်ကလေးလေးချိန်မောင်းလှမ်းချင်းလိုက်ပြီးလေးရှူမယ်ရှူထုတ်ပြီးအောင်လေးကိုဆင်းချသွားတယ်ဒီဘက်လက်လေးကခြေပြားလေးကိုမြည်လမ်းပြီးကင်လာပြီးလို့ရပါတယ်ပုံမှန်ပဲလေးရှူထားမယ်ရှူထုတ်ထားမယ်မြည်ရဲ့အတွင်း organs တွေကိုရင်းလေစာတွေဒီကိုတွင်းမှာရှိတဲ့ organs တွေကိုစပြီးတော့လှုပ်ဆောင်နေပြီး massage လုပ်ပေးနေပါပြီဒီပုံစံလေးမှာ10စက္ကန့်10စက္ကန့်20လောက်လေးထိန်းထားပြီးလို့ရပါတယ်။တမ်းအောင်ထားဖို့ပုံမှန်ပဲလေးရှူမယ်ရှူထုတ်မယ်။လေးရှူမယ်အချိန်လေးဖြစ်သွားရင်ပြန်ထလာမယ်။မ
release ရှော့ထားမယ်ဒီဘက်ဖွင့်ထားတဲ့ပေါင်လေးကိုတွင်းလေးကိုထောင်လိုက်ပြီးထောင်ပြီးတော့ရင်ဒီဘက်ခြေထောက်လေးကအောက်မှာဆန့်ထားတဲ့ပေါင်လေးကိုကျော်ပြီးတော့လှမ်းပြီးတော့ချလိုက်မယ်ဟုတ်ပြီပြီးရင်အောက်ကခြေထောက်လေးကိုကိုွေးလိုက်မယ်ကိုွေးပြီးရင်ဒီဘက်ဘဲဘက်လက်လေးကအနောက်လေးမှာထောင်ညာဘက်တထောင်လေးကိုွေးလိုက်ညာဘက်တထောင်လေးနဲ့ဒူးကောင်းလေးကိုတွန်းပြီးတော့ spine လေးကို twist လုပ်သွားပြီးနောက်လေးကိုရသလောက်လေးလှည့်ကြည့်မယ်ဒီပုံစံလေးမှာရသလောက်လေးထိန်းထားပေးပါကိုယ့်ရဲ့ခါလေးတွေ1 byte တောင်းလျှောက်လေးကိုကိုယ်နိုင်တဲ့အထိလှည့်သွားပေးမယ်အလိုက်တင်လေးအနောက်လေးကိုကြည့်ထားမယ်ကိုယ့်ရဲ့ဒီပခုံးအစုံလေးကိုကြည့်လို့ရတဲ့အနောက်လေးကိုကြည့်ထားမယ်စက္ကန့်20လောက်လေးထိန်းထားလို့ရရင်ထိန်းမယ်မထိန်းနိုင်ရင်လည်းမိမိနိုင်သလောက်10စက္ကန့်လောက်အထိပဲထိန်းထားမယ်ချိန်ပြေသွားပြီဆိုရင်လေးလေးရှူမယ်ပြန်လှည့်လာမယ်ရှူထုတ်ပြီးရှော့လိုက်မယ်ခြေထောက်လေးကိုပြန်ဆန်းလိုက်ပြီးဒီတစ်ခါနောက်တစ်ဖက်လေးကိုဆက်သွားမယ်ဒီတစ်ခါညာဘက်ခြေထောက်လေးခြေဖနောင်လေးအတွင်းလေးကိုဆွဲသွင်းတယ်ဘဲဘက်ခြေထောက်လေးကိုဆန်းတာဘဲဘက်ပေါင်အတွင်းလေးကိုဆွဲသွင်းထားတယ်ခန္ဓာကိုယ်လေးကိုပြန်မှတ်ထားတယ်လက်ညိုးလက်ကလေးလေးခြေမလေးကိုလှမ်းချင်လေးလေးရှူတယ်ခါလေးကြီးဆက်မယ်ရှူထုတ်ပြီးအောက်လေးကိုဆင်းချသွားပြီဒီပုံစံလေးမှာထိန်းထားပါမယ်လင်းရှုမယ်အချိန်လေးပြည့်သွားပြီပြန်ထလာမယ်ဖြည်းဖြည်းချင်းစီပြန်ထလာရှုထုတ်မယ်ရှော့ထားလိုက်ပြီဒီဘက်အပြင်ဘက်ရောက်နေတဲ့ဒူးကောင်းလေးကိုပြန်မှတ်လိုက်ပြီဒီဘက်ပေါင်လေးကိုခြေထောက်လေးကြော်ချမယ်ကြော်ချပြီးရင်လက်လေးအနောက်မှာထောက်မယ်ဆန့်ထားတဲ့ခြေထောက်လေးကိုကိုွေးလိုက်ဒီပုံစံအနေထားလေးဖြစ်သွားမယ်တထောင်လေးကိုွေးမယ်တထောင်လေးကဒူးလေးကိုတွန်းလိုက်တယ်တွန်းမရနဲ့ခါလေးရဲ့အနောက်လေးကိုရသလောက်လေးဆွဲနေတယ် spine နဲ့ twist လေးဝင်တယ်နောက်ချောလေးကိုကြည့်ထားမယ်ကိုယ့်ရဲ့ one byte တွေကိုဆွဲပြီးတော့လှည့်ထားမယ်အချိန်လေးပြည့်သွားလေးရှူမယ်ပြန်ပြီးတော့လှည့်လာမယ်ရှူထုတ်မယ်ခြေထောက်လေးကိုဆန်းလိုက်ရှော့ထားလိုက်ပြီးဒီပုံစံလေးကနေခြေလေးတစ်ခုကိုအတွင်းလေးကိုဆွဲယူပြီးတော့မပ်လေးပေါ်မှာခန္ဓာကိုယ်လေးဝင်ရလေးမှောက်ပါမယ်။ဝင်ရမှောက်နေထားလေးနေလိုက်မယ်။ဝင်ရမှောက်ပြီးသွားရင်ရင်ဘတ်ဘေးနားမှာလက်လေးတစ်ခုလာထားရမယ်။လက်ချောင်းလေးတွေကားထားမယ်။တံတောင်းလေးအပြင်ကိုမကားပါဘူး။တံတောင်းလေးတွေအတွင်းလေးကို inward ဆူထားမယ်။ဒီကနေပြီးတော့တွန်းထားမယ်။ cobra pose လေးကိုသွားမယ်။ cobra or apple လေးရှူရမယ်။ပေါ်လေးကိုတွန်းထားလိုက်ပြီးတထောင်လေးအပြင်ကိုမကားဘူးတထောင်လေးအတွင်းလေးကို inward လောက်ထားမယ်ဒီကနေရှုထုတ်မယ်ကိုယ့်ရဲ့ဘဲဘက်လေးကိုလှမ်းကြည့်တယ်ဘဲဘက်ကိုလှည့်တဲ့အချိန်မှာဘဲဘက်ခြေဖနောင်လေးကိုမြင်တဲ့လောက်လေးလှမ်းကြည့်တယ်လေးပြန်ရှုတယ်ရှုထုတ်တယ်နောက်တစ်ဖက်လေးကိုလှမ်းကြည့်တယ်လေးရှုမယ်ရှုထုတ်မယ်ဒီပုံစံလေးကိုဇက်တိုင်းဘယ်ညာလေးလောက်သွားပေးပါအရန်မမြန်ပါနဲ့အရန်မြန်တဲ့အခါမှာခေါင်းမူလာတက်ပါတယ်ဖြည်းဖြည်းချင်းစီပဲလောရမယ်အသက်မအောင်ပါဘူးဒီအနေထားလေးမှာ10ချိန်လေးရှုသွင်းရှုထုတ်လေးလုပ်ပြီးရင်ရပ်ပြီးလို့ရပါတယ်စိတ်တွေကိုရှော့တကူလုံးကိုရှော့ပြီးတော့ရသလောက်လေးလှဲ့မယ် release ရှော့ချလိုက်ပြီးလက်လေးတွေလည်းဖြုတ်လိုက်တော့ဖြုတ်ပြီးတော့ရင်လက်နဲ့ခြေထောက်လေးကိုပြန်ပြီးတော့ပူထားလိုက်မယ် locus pose လေးကိုသွားပါမယ်လေးလေးဝအောင်ပြန်ရှုထားမယ်လေးရှူရနဲ့လက်ကောခြေထောက်ကိုအပေါ်ဘက်လေးကိုဆွဲမြောက်မယ်။ရင်ဘက်လေးတွေပါဆွဲဖွင့်မယ်။ရသလောက်လေးဆွဲမြောက်ရအောင်လေးရှူမယ်။အပ်။ဟောဒီပုံစံလေးမှာခဏလေးထိန်းထားပြီ။အသက်မအောင်ထားပါဘူး။ release ရှော့ထားမယ်။နောက်ထပ်တစ်ချိန်နီးဆက်ပြီးတော့သွားပါမယ်။၅ချိန်လောက်လုပ်လို့ရရင်လုပ်ပေးပါ။လေးရှူမယ်။အပ်ဒီပုံစံလေးကိုလုပ်တဲ့အခါမှာအက်စမာရှိတဲ့သူတွေ၊ရင်ကျက်ယောဂါရှိတဲ့သူတွေသတိထားပြီးတော့လုပ်စီချင်ပါတယ်။သွေးတူရှိတဲ့သူတွေသတိထားပြီးတော့လုပ်ပေးပါဒီ pose လေးကိုရှုထုတ်ပြီးရှော့ထားလိုက်ပြီး release
ဒီပုံစလေးပြီးတော့ပြီဆိုရင်ခန္ဓာကိုယ်လေးကိုမပ်လေးပေါ့ကိုပလက်လေးလှန်လိုက်ပြီးခေပလက်အနေထားလေးသွားပါပြီပလက်အနေထားလေးရပြီဆိုရင်ဒီတစ်ခါ fish pose လေးကိုသွားပါမယ်ငါးပုံစံအနေထားလေးသွားပါမယ်ဒီ pose လေးကိုစလုပ်မယ်ဆိုရင် beginner သမားတွေကတင်မအောက်ထည့်ကိုအရင်ဆုံးလက်လေးထည့်လိုက်မယ်လက်လေးထည့်ပြီးလုပ်တဲ့အခါမှာပူလွယ်ကူပါတယ်ခြေထောက်လေးတွေဥလေးအရှိကိုစိုက်ထားလိုက်မယ်တထောင်လေးတွေလည်းအတွင်းထဲကိုထည့်ထားမယ်လေးရှူရာနဲ့ကိုယ့်ရဲ့ငဲထိတ်လေးဥကောင်းလေးကို map နဲ့လာပြီးတော့တွန်းပြီးတော့ထိထားလိုက်မယ်တထောင်လေးတွေကထောက်ထားတယ်ရင်ပတ်တွေဆွဲပြီးဖွင့်ထားတယ်ကိုယ့်ရဲ့ပခုံးတွေလယ်ပင်တောက်လျှောက်ကိုဆွဲပြီးတော့ဖွင့်ထားတယ်ဒီ pose လေးက one by ကြွက်သားတွေကိုတန်မာစီတယ်ကိုယ့်ရဲ့ပခုံးကြွက်သားတွေလယ်ပင်တောက်လျှောက်ကြွက်သားတွေကိုဖြည့်ရော့ပြီးတော့တန်မာစီတယ်ကိုယ် internal organs တွေကိုလည်းလုံဆောင်ပြီးတယ်တမအောင်ထားဖို့ပုံမှန်ပဲလေးရှူသွင်းရှူထုတ်ငါးချိန်လောက်လုံဆောင်ပါမယ်ခုထိန်းနိုင်တဲ့လောက်လေးပဲထိန်းမယ်ရပြီဆိုရင်ဖြည်းဖြည်းချင်းစီဥကောင်းလေးကိုအရင်ဖြင်းချပြီးရင်ပြန်ပြီးတော့ထုတ်မယ်ဒီ pose လေးကိုဒီပို့ပြီးရတဲ့သူကတင်မအောင်မှာလက်မထိပဲနဲ့လည်းလုံလို့ရတယ်အရင်ဆုံးလက်လေးကတင်မပီးနာလေးမှာပဲထားရမယ်လေးရှူလာနဲ့ဟုတ်ပြီငယ်ထိန်လေးကမက်လေးမှာထိထားမယ်လက်နှစ်ခုကတင်မအောင်မထည့်ထားဘူးဒီ pose လေးလုံးလို့ရတယ်ဟုတ်ပြီရှော်ထားမယ်နောက်ထပ် pose တစ်ခု intermediate level ကြီးလုံးလို့ရမယ်ဟာခြေထောက်လေးနှစ်ခုကိုလာပြီးချိန်လိုက်မယ်ပေါင်အဆက်လေးမှာလာပြီးတော့ချိန်လိုက်မယ်ဟုတ်ပြီချိန်ပြီးသွားရင်ခြေထောက်နှစ်ခုရဲ့အချားလေးကိုပလန်ပြီးတော့ကင်လိုက်ကင်ပြီးသွားရင်ခြေထောက်လေးကိုပြန်ချထားမယ်တထောင်လေးကြီးကကတ်ထားမယ်မမ်းနဲ့ထိထားမယ်ဒီကနေပြီးတော့ဥကောင်းလေးကိုစောနာပုံစံလေးပဲတုံးပြီးတော့ထိထားမယ်ဟုတ်ပြီခန္ဓာကိုယ်အပေါ်ပိုင်းလေးကမမ်းနဲ့လွတ်နေတယ်ဒီ pose လေးမှာလေးရှူသွေးရှူထုံလေးလုပ်မယ်1 2 3 4 5 releaseခေရှော့ထားလိုက်မယ်ဖြည်းဖြည်းချင်းစီခြေထောက်လေးတွေပြန်ဖြုတ်မယ်ခြေထောက်လေးတစ်ခုအပြင်ဘက်လေးကိုကားပြီးတော့အနားရှူလို့ရပါပြီမိမိစောနာရောအစအနေပြုတ်လောက်သွားတယ်ဒီကျင့်စဉ်လေးလုံနေစဉ်အတွင်းမှာလေးလေတာမျိုးရှိရင်ရမ်းအောင်ကောင်းပါတယ်ကိုယ့်ရဲ့ဝမ်းပိုက်ထဲမှာလေးတွေပွားနေတာတွေရှိရင်လေးလေသွားရင်ရမ်းအောင်ကောင်းပါတယ်ဟုတ်ပြီအနားယူတဲ့အခါမှာ map နဲ့ခန္ဓာကိုယ်နဲ့တရားတွေကြနေအောင်တတောင်းတတာနေထားအိပ်ပြီးတော့မျက်လုံးလေးမှိတ်ပြီးတော့အနားယူပေးပါပြန်ခန္ဓာကိုယ်လေးကိုဘေးဘက်လေးစောင်းမယ်အနားယူမှုလေးပြီးသွားရင်ဘေးဘက်လေးစောင်းမယ်ဘေးဘက်လေးစောင်းပြီးတော့ဖြည်းဖြည်းချင်းစီပြန်ပြီးတော့ထလာပေးပါမယ်။ဘာပြီးဒီနေ့အတွက်ယောဂချင်းစီလေးပြီးဆုံးပါပြီ။ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ Namaste